Hello, dinner alone ma a a shi da ne alo ye design de pain le ko pyo pya me paw no aku le shi chano pya tha de set ga ja lo CMM machine lo kho ba de coordinate measuring machine tu wa ja lo shin yin cnc ne khop the tha de pisi rue ko tai da de set CMM paw no aku a ja lo di tu sit ne de pisi ga ja lo shi yin ตัวอเปลี่ยนก็เนี่ย CMM CNC เนี่ยขุดเท่าล่ะบ่ตัวก็จะรออ้อยแอนด์แก๊สมาต้องได้ปิซซี่กาสมาก็จะUSกาสมาบ่ตัวอลูมิเนียมปิซซี่เนี่ยโมดวินไปแล้วทุบท่าล่ะบ่มา ပြီးတော့ရှင်နောက်တစ်ခုကဒီကောင်ဒါလေးကကြတော့joystick လို့ခေါ်တယ်joystick ဆိုတော့ကသူ့ရဲ့ set တစ်ခုလုံးကိုထင်းချုပ်တဲ့ဟာပေါ့ left right up down သူကိုလိုရှင်နဲ့နေရာကိုရွှေ့ဖို့တော့သူ့ကိုသူနဲ့နေပြီးမှသူ့ကိုထင်းချုပ်ရတယ်တရားကကြတော့သူ့ကိုထင်းချုပ်တဲ့ ပြောရှင်တော့မှာ result ဆိုတာရှိတယ်ဟောဒီထဲမှာဟိုပိုဆက်လိုက်တဲ့ PC ကကောင်းတယ်မကောင်းဘူးဆိုတာသူက result ဒီမှာပြတယ်အဲ့ဒါကို PC စစ်တဲ့ inspector တွေက like ကြည့်ပြီးတော့ဟာလိုအပ်တဲ့အရာတွေကိုပြန်ပြုတ်ပြင်ပြီးတော့အဲ့ set တွေကိုပြန်ပြောပေါ့အဲ့ဒါအခုလက်ရှိကျွန်တော်တို့အလုံးမှာရှိတဲ့ set တစ်ခုကိုကျွန်တော်ပြန်ဖြင့်ပြောပြတာပေါ့နော်